မင်္ဂလာပါရှင်ကျွန်မဒီကမှာဒီကနေ့ဖော်ပြပေးခြင်းတဲ့သတင်းအကြောင်းအရာကတော့ကက်တဂိုရီ2တိုင်ဖွန်းမုန်တိုင်းအဆင့်ဘိုလီတိုင်နှုန်းဟာတနာယီကို 103.5 ခွန်မိုင်အထိအားကောင်းလာတဲ့အတွက်မြန်မာနိုင်ငံအထိမုန်တိုင်းအရှိန်တက်ရောက်မှုဖြစ်လာနိုင်တဲ့အကြောင်းမူလဝတ္ထသုတေသီဦးဝင်းနိုင်ခန့်မှန်းတဲ့အကြောင်းကိုဖော်ပြပေးကြပါမယ်။တောင်တိုးပင်လယ်ကနေမုန်တိုင်း04ကက်တဂိုရီ2တိုင်ဖွန်းမုန်တိုင်းဖြစ်လာပြီးတော့မုန်တိုင်းအရှိန်တက်ရောက်နိုင်မဲ့အပေါ်ဇူလိုင်လ15ရက်ဒီနေ့မိုးလဲ2နာရီမှာမိုးရတသုတေသီအိုးနိုင်ကအခုလိုထုတ်ပြန်ခဲ့ပါတယ်။ Siemens Microwave ပုံရိပ်ခန့်မှန်းချက်တွေအရနောက်48နာရီမှာမုန်တိုင်း04ကတော့ကက်တဂိုရီ2တိုင်ဖွန်းမုန်တိုင်းအဆင့်ဘိုဟိုလီတိုင်နှုန်းဟာတနာရီကို 103.5 ခွန်မိုင်တိရှိလာမဲ့အားကောင်းတဲ့တိုင်ဖွန်းမုန်တိုင်းကြီးတစ်လုံးဖြစ်လာပါမယ်။အားကောင်းတဲ့တိုင်ဖွန်းမုန်တိုင်းကြီးဖြစ်လာတာကြောင့်လည်းဗီယက်နမ်ကမ်းခြေကိုဖြတ်ကျော်လို့ကုန်းလေးကိုဝင်ပြီးတဲ့အခါမှာလာအိုကမ်ဘောဒီးယားထိုင်းနဲ့မြန်မာနိုင်ငံတွေအထိမုန်တိုင်းအရှိန်တက်ရောက်မှုတွေဖြစ်လာနိုင်ကြောင်းကြိုတင်ခန့်မှန်းချက်တွေမှာတွေ့ရတယ်လို့ဆိုပါရယ်မုန်တိုင်းလမ်းကြောင်းကအခု JTWC 1003 အထက်အောက်ကိုကျလာလေလေမြန်မာနိုင်ငံအလဲပိုင်းဒေသတွေမှာမိုးပုံရလာလေလေဖြစ်လာပြီးရှမ်းပြည်နယ်နဲ့မော်ပြည်နယ်ကရင်ပြည်နယ်သတင်းနိုင်ဒေသတွေမှာတော့မိုးပုံများပြီးတော့ရေကြီးနိုင်မဲ့အန်ရီတွေပိုဖြစ်လာနိုင်လေးပဲလို့ဆိုပါရယ်အကောင်းတဲ့အစိုးကတော့အခုလိုပဲဒွန်တွဲနေမှာပါလို့လဲမိုးလေဝသသုတေသီဦးနိုင်ကခန့်မှန်းခဲ့ပါရယ်ဆက်လက်ပြီးတော့လည်းပစိဖိတ်အနောက်မြောက်ပိုင်းပင်လယ်ပြင်ကနေတောက်တယုတ်ပင်လယ်မှာတိုင်ဖွန်းမုန်တိုင်းတွေကိုအမြည်ပေးထားတာရယ်မုန်တိုင်းအခြေအနေနဲ့တက်ရောက်မှုတွေကိုဇူလိုင်လ15ရက်မိုးလဲတနာရီမှာအခုလိုထုတ်ပြန်ခဲ့ပါရယ်ဖိလစ်ပိုင်နိုင်ငံကိုကြော်ဖြတ်ပြီးတောက်တယုတ်ပင်လယ်ထဲရောက်လာတဲ့မုန်တိုင်းTS04W ကိုတော့ဖိလစ်ပိုင်နိုင်ငံကတော့ထုံးစံအတိုင်းပဲသူတို့အမည်ကိုသူတို့ပေးပြီးပါပြီ။ဖိလစ်ပိုင်နိုင်ငံဟာမုန်တိုင်းရဲ့အမည်ပေးပုံကအင်္ဂလိပ်အက္ခရာအစဉ်အတိုင်းပေးပါရယ်။စတုထမြောက်အလုံးဖြစ်တာကြောင့်အက္ခရာ D နဲ့စတဲ့ဒူးတန်လို့အမည်ပေးထားပြီးအပြည့်ဆိုင်ရာအမည်ကတော့မပေးရသေးဘူးလို့ဆိုပါရယ်။အပြည့်ဆိုင်ရာအမည်ဟာဘဟုလေးတိုင်နှုန်းတနာယီကို64မိုင်နှုန်းနဲ့အထက်ကိုရောက်မှပေးမှဖြစ်တယ်လို့ဆိုပါရယ်။2023ခုနှစ်ပစိဖိတ်အနောက်မြောက်ဘက်တိုင်ဖွန်းမုန်တိုင်းအမီတွေက 01W Sanwe 02W Mawa နဲ့ 03 Guchor တို့ဖြစ်ပြီးတော့အခု Invest 95W အမီရမုန်တိုင်းဖြစ်လာရင်ဖိလစ်ပိုင်နိုင်ငံရဲ့အလဲကျအမီ 04W Talin ဖြစ်လာပါတယ်။ပစိဖိတ်အနောက်မြောက်သမုဒ္ဒရာနဲ့တောင်တိုးပင်လယ်ရှေ့ပြင်မှာဖြစ်လာတဲ့တိုင်ဖွန်းမုန်တိုင်းတွေအတွက်ကမ္ဘာမိုးလေဝသအဖွဲ့ချုပ်ထံကိုအလဲကျအမည်တင်သွင်းထားတဲ့အဖွဲ့ဝင်နိုင်ငံတွေကတော့ကမ္ဘောဒီးယားတရုတ်ပြည်မမြောက်ကိုရီးယားတရုတ်ဟောင်ကောင်ဂျပန်လာအိုတရုတ်မကောက်အိုမလေးရှားမက်ခရိုနီးရှားဖိလစ်ပိုင်တောင်ကိုရီးယားထိုင်းအမေရိကန်နဲ့ဗီယက်နမ်နိုင်ငံတွေဖြစ်ပါတယ်။တောင်တရုတ်ပင်လယ်ကနေမုန်တိုင်း04ကုန်းတွေကိုဝင်ပြီးတဲ့အခါမှာကုန်းတွေနေပြီးအားနဲ့ရှောင်းအဖြစ်ဆက်လက်ရွေးရှားနိုင်မဲ့လမ်းကြောင်း JTWC 1003 နဲ့ ECNWS track တွေရတော့မြန်မာနိုင်ငံရဲ့အရှိချမ်းအရှင်းမြောက်ချမ်းတွေအထိမုန်တိုင်းအရှိန်တွေတက်ရောက်မှုကြောင့်မိုးများနိုင်မဲ့အခြေအနေတွေဖြစ်လာနိုင်ကြောင်းတွေ့ရတယ်လို့မလွတ်သားသူတေသီဦးဝင်းနိုင်ကခန့်မှန်းခဲ့တာဖြစ်ပါတယ်။ဆက်လက်ပြီးတော့2023ခုနှစ်ဇူလိုင်လ15ရက်နေ့ဒီနေ့ညနေ4နာရီချိန်နေ့စဉ်မိုးလေဝသသတင်းတွေကိုဖော်ပြပေးပါမယ်။မင်္ဂလာပင်လယ်အခြေအနေကတော့ကပ်ပလီပင်လယ်ပြင်နဲ့မင်္ဂလာပင်လယ်အော်မှာမုတ်တုံလေအားတင်းတင်းကနေအားကောင်းနေပါတယ်။ထူးခြားတဲ့အခြေအနေဟာဒီနေ့မြန်မာစံတော်ချိန်3နာရီခွဲချိန်တိုင်းထွာချက်တွေရတော့တောင်တိုးပင်လယ်မှာဖြစ်ပေါ်နေတဲ့အပူပိုင်းမုန်တိုင်းတာလင်ဟာအနောက်အနောက်မြောက်ဘက်ကိုဆက်လက်ရွှေရှားလျက်ရှိပါတယ်။မနက်ဖြန်မနက်ချိန်ထိခန့်မှန်းချက်ကတော့စကိုင်းတိုင်းဒေသကြီးအောက်ပိုင်းနဲ့မကွေးတိုင်းဒေသကြီးတွေမှာနေရာကျဲကျဲစကိုင်းတိုင်းဒေသကြီးအထက်ပိုင်းမန္တလေးတိုင်းဒေသကြီးကချင်ပြည်နယ်နဲ့ရှမ်းပြည်နယ်မြောက်ပိုင်းမှာနေရာစိမ့်စိမ့်နဲ့ကြံတိုင်းဒေသကြီးနဲ့ပြည်နယ်တွေမှာတော့နေရာအနှံ့ပြားမိုးထစ်ကြုံရွာပြီးရုံတိုင်းဒေသကြီး ERI တိုင်းဒေသကြီးနဲ့ရခိုင်ပြည်နယ်တွေမှာနေရာကွက်ပြီးတော့မိုးကြီးနိုင်ပါတယ်။ရွာရံရာနှုန်းပြည့်ဖြစ်ပါတယ်။မြမပင်လယ်ပြင်မြမကန်ရန်တက်ရှောင်းနဲ့ကမ်းလွန်ပင်လယ်ပြင်တွေမှာတစ်ခါတရံမိုးသက်လေပြင်းတွေကျရောက်ပြီးတော့လှိုင်းထင်းထင်းကနေလှိုင်းကြီးနိုင်ပါတယ်။မိုးသက်လေပြင်းကျရောက်စဉ်မှာရေပြင်းမြေပြင်းလေပြင်းဟာတနာရီကိုမိုင်30ကနေ35မိုင်အထိတိုက်ခတ်နိုင်ပါတယ်။လိုင်းမြစ်ဟာမြမကန်ရန်တက်ရှောင်းနဲ့ကမ်းလွန်ပင်လယ်ပြင်တွေမှာ9ပေကနေ9ပေကရှိနိုင်ပါတယ်။နောက်နှစ်အတွက်ခန့်မှန်းချက်ကတော့ ERI တိုင်းဒေသကြီး၊သတင်းနိုင်တိုင်းဒေသကြီး၊ကရင်ပြည်နယ်နဲ့မွန်ပြည်နယ်တွေမှာမိုးပေါ်ပါမယ်။မ
ီးပြီးတော့လည်းအနေအထားအတွက်ကတော့မနေ့ပတ်မနေ့ချိန်ကြီးခံမှန်းကြဟာမိုးတစ်ချိန်နှစ်ချိန်ထစ်ချုံရွာပါမယ်။ကျွမ်းရံရှာနှုန်းပြည့်ဖြစ်ပါတယ်။ရန်ကုန်မြို့နယ်အနေအထားအတွက်ကတော့မနေ့ပတ်မနေ့ချိန်ကြီးခံမှန်းကြဟာမိုးအသင့်တင်ထစ်ချုံရွာပါမယ်။ကျွမ်းရံရှာနှုန်းပြည့်ဖြစ်ပါတယ်။မန္တလေးမြို့နယ်အနေအထားအတွက်ကတော့မနေ့ပတ်မနေ့ချိန်ကြီးခံမှန်းကြဟာနေရာကွက်ကြမိုးထစ်ချုံရွာပါမယ်။ကျွမ်းရံရှာနှုန်းပြည့်ဖြစ်ပါတယ်ရှင်။ဆက်လက်ပြီးတော့2023ခုနှစ်ဇူလိုင်လ15ရက်နေ့ဒီနေ့မိုးလဲ2နာရီချိန်နေ့စဉ်မိုးလေဝသထင်းတွေကိုဖော်ပြပေးပါမယ်။ဒီနေ့မနက်9နာရီခွဲချိန်တိမိုးလေဝသတိုင်းထွာချက်တွေရတော့လွန်ခဲ့တဲ့24နာရီအတွင်းကရှမ်းပြည်နယ်မြောက်ပိုင်းမှာနေရာကွက်ကြမကွေးတိုင်းဒေသကြီးမှာနေရာကျဲကျဲကချင်ပြည်နယ်နဲ့ရှမ်းပြည်နယ်တောင်ပိုင်းနဲ့အရှေ့ပိုင်းမှာနေရာစိမ့်စိမ့်နဲ့ကျန်းတိုင်းဒေသကြီးနဲ့ပြည်နယ်တွေမှာနေရာအနှံ့ပြားမိုးထစ်ကြုံရွာပြီးရခိုင်ပြည်နယ်မှာဒေသအလိုက်နဲ့မိုးကြီးခဲ့ပါတယ်။မှတ်သားပေါ်ရာမိုးရေချိန်တွေဟာပေါင်တော်မြို့မှာ 9.9 လက်မှစစ်တွေမြို့မှာ 3.9 လက်မှပုံနာကျောင်းမြို့မှာ 3.83 လက်မှကျဲခမီမြို့မှာ 2.99 လက်မှပသိမ်မြို့မှာ 2.86 လက်မှမောင်တော်မြို့မှာ 2.09 လက်မှဖြိုးမြို့မှာ 2.96 လက်မှကျေးသေးတော်မြို့မှာ 2.69 လက်မှမင်းပြားမြို့မှာ 2.64 လက်မှနဲ့တန်တွဲမြို့မှာ 2.3 လက်မှဖြစ်ပါတယ်ဘင်္ဂလားပင်လယ်အခြေအနေကတော့ကပ်ပလီပင်လယ်ပြင်နဲ့ဘင်္ဂလားပင်လယ်အော်မှာမိုးတုံလေးအားတင်းတင်းကနေအားကောင်းနေပါတယ်။ထိုးကြတဲ့ဒီကနေ့မိုးလေဝသအခြေအနေကတော့ဒီနေ့မြန်မာစံတော်ချိန်17နာရီခွဲချိန်ထိတိုက်ထွာချက်တွေရတော့တောင်တရုတ်ပင်လယ်ပြင်မှာဖြစ်ပေါ်နေတဲ့အပူပိုင်းမုန်တိုင်းတွေဟာအနောက်မြောက်ဘက်ကိုရွေ့ရှားခဲ့ပြီးအပူပိုင်းမုန်တိုင်းတာလင်ဖြစ်ကိုရောက်ရှိခဲ့ကအနောက်မြောက်ဘက်ကိုဆက်လက်ရွေ့ရှားနိုင်တယ်လို့ခန့်မှန်းရပါတယ်။မနေ့ကမနေ့ချိန်ထိခန့်မှန်းချက်ဟာစကိုင်းတိုင်းဒေသကြီးအောက်ပိုင်းနဲ့မကွေးတိုင်းဒေသကြီးမှာနေရာကျကျစကိုင်းတိုင်းဒေသကြီးအထက်ပိုင်းမန္တလေးတိုင်းဒေသကြီးကချင်ပြည်နယ်ရှမ်းပြည်နယ်မြောက်ပိုင်းနဲ့ချင်းပြည်နယ်မှာနေရာစိမ့်စိမ့်နဲ့ကြံတိုင်းဒေသကြီးနဲ့ပြည်နယ်တွေမှာနေရာအနှံ့ပြားမိုးထစ်ကြုံရွာပြီးတော့ရောင်တိုင်းဒေသကြီး၊ရာရီတိုင်းဒေသကြီးနဲ့ရခိုင်ပြည်နယ်မှာနေရာကွက်ပြီးတော့မိုးချနေပါတယ်။ရွာရံရွာနှုတ်ပြည့်ဖြစ်ပါတယ်။မြမပင်လယ်ပြင်မြမကံရံတရှောင်းနဲ့ကမ်းလွန်ပင်လယ်ပြင်တွေမှာတခါတရံမှာမိုးသက်လေပြင်းနဲ့ကြာရောက်ပြီးတော့လိုင်းတင်းတင်းကနေလိုင်းချနေပါတယ်။မိုးသက်လေပြင်းကြာရောက်စင်မှာရေပြင်းမြေပြင်းလေပြင်းဟာတနအီကိုမိုင်30ကနေ35မိုင်ထိတိုက်ခတ်နိုင်ပါတယ်။လိုင်းမြေဟာမြမကံရံတရှောင်းနဲ့ကမ်းလွန်ပင်လယ်ပြင်တွေမှာ9ပေကနေ9ပေကရှိနိုင်ပါတယ်။နောက်နှစ်အတွက်ခံမှန်းချက်ကတော့အေရီတိုင်းဒေသကြီး၊သတင်းနိုင်တိုင်းဒေသကြီး၊ကရင်ပြည်နယ်နဲ့မွန်ပြည်နယ်တွေမှာမိုးပေါ်ပါမယ်။နေပြည်တော်နဲ့အနီးတစ်ဝိုက်အတွက်ကတော့မနက်ဖြန်မနက်ချိန်လေးခံမှန်းချက်ဟာမိုးတစ်ချိန်နှစ်ချိန်ထစ်ချုံရွာပါမယ်။ရွာရံရွာနှုတ်ပြည့်ဖြစ်ပါတယ်။ရန်ကုန်မြို့နယ်အနီးတစ်ဝိုက်အတွက်ကတော့မနက်ဖြန်မနက်ချိန်လေးခံမှန်းချက်ဟာမိုးအသင့်တင်ထစ်ချုံရွာပါမယ်။ရွာရံရွာနှုတ်ပြည့်ဖြစ်ပါတယ်။မန္တလေးမြို့နယ်အနီးတစ်ဝိုက်အတွက်ကတော့မနက်ဖြန်မနက်ချိန်လေးခံမှန်းချက်ဟာနေရာကွက်ကြမိုးထစ်ချုံရွာပါမယ်။ရွာရံရွာနှုတ်ပြည့်ဖြစ်ပါတယ်ရှင်။ဆက်လက်ပြီးတော့လာရှိုးကဆွဲထက်ရွှေဆိုင်မှာမိုင်းပေါက်ွဲပြီးတော့လူဆယ်ဦးကျော်ဒဏ်ရာရရှိသွားတဲ့ဆွဲအကြောင်းကိုဖော်ပြပေးကြပါမယ်။ရှမ်းပြည်နယ်မြောက်ပိုင်းလာရှိုးမြို့မှာရှိတဲ့စေကြီးတဲကဆွဲထက်ရွှေဆိုင်မှာဇူလိုင်လ15ရက်ဒီနေ့မနက်9နာရီကျော်လောက်ကမိုင်းတလုံးပေါက်ွဲပြီးတော့လူ12ယောက်ထိခိုက်ဒဏ်ရာရရှိသွားတယ်လို့မျက်မြင်တွေ့ရှိသူတွေကဆိုပါရယ်။ရှင်ဆိုင်ကဝန်ထမ်းတယောက်ရဲ့မိတ်ဆွေကလက်စော့ကောင်တာကဝန်ထမ်းတွေအကုန်ထိတယ်။သွေးတွေကရှည်လိုပဲအရန်အိုင်နေတယ်အဲ့ဒီမှာကျမထင်တာတော့ဆုံးသွားပါလိမ့်မယ်လူတော်တော်ထိသွားတယ်လို့ဆိုပါရယ်။ရွှေဆိုင်ရှိမှာပုံမှန်ဈေးရောက်သူတွေအများပြရှိပေမဲ့ပေါက်ခွဲတဲ့အချိန်စောသေးတာကြောင့်ဈေးတွေမရှိကြသေးဘူးလို့ဈေးတဲ့အမျိုးသမီးတယောက်ကဆိုပါရယ်။ဟုတ်တယ်ဟိုဆွဲထက်ရွှေဆိုင်မှာဟုတ်ပါတယ်ကျမတို့ဘက်တော့ဘာမှမဖြစ်ဘူးကျမတို့တောင်ဆိုင်ခင်းနေတယ်လို့ဆိုပါရယ်။ရေးပေါ်ကားမှာတင်သွားတဲ့15ယောက်လောက်မြင်ရပြီးတော့ကြောက်လန့်နေတာကြောင့်စိတ်ရင်အတိအကျမတိကြဘူးလို့မျက်မြင်တွေ့ရှိသူတွေကဆိုပါတယ်။မိုင်းကတလုံးပောက်ကွဲသွားပြီးတော့မပောက်ကွဲသေးတဲ့မိုင်းတလုံးကိုလည်းဖြုတ်နေတယ်လို့ဆိုပါတယ်။ပောက်ကွဲမှုကြောင့်အမျိုးသား6ယောက်နဲ့အမျိုးသမီး6ယောက်စုစုပေါင်း12ယောက်ထိခိုက်ဒဏ်ရာရရှိခဲ့ပြီးအဲ့ဒီထက်ကအမျိုးသား2ယောက်ကတော့ဒဏ်ရာအပြင်းထန်ရရှိတယ်လို့လူမှုကွန်ရက်အသင်းတွေစီကသိရပါတယ်။နောက်ထပ်ဒေသခံအမျိုးသမီး1ယောက်ကတော့10ယောက်လောက်ကအရန်အခြေအနေဆိုးတယ်လို့ပြောတယ်။အတိအကျတော့မသိရသေးဘူးလို့ဆိုပါတယ်။ဘသူတွေကလာရောက်မိုင်းထောင်ထားတာမသိရပေမဲ့တမင်တက်တဲ့အဲ့ဒီဆိုင်ကိုမကျေနပ်တဲ့သူတွေလှုပ်သွားတာဖြစ်နိုင်တယ်လို့လည်းသူကဆိုပါတယ်။ဒါကတက်တဲ့သူတို့ကိုခြားတာပါ။သူတို့ကလူမုံများတယ်တမင်တက်တဲ့သူတို့ကိုခြားတဲ့ပုံစံသူတို့လာခြားတာတော့မှန်တယ်။ဒါပေမဲ့လောလောဆယ်ကသူတို့ပိုင်ရှင်ကိုလှုပ်တာဝန်ထမ်းတွေကိုပဲထိကုန်တယ်လို့ဆိုပါတယ်။ပြီးခဲ့တဲ့ကြောင့်ကလည်း Fully Light Hotel မှာပောက်ကွဲမှုဖြစ်ပွားခဲ့တာဖြစ်ပြီးလာရှိုးမှာမကြာခဏပောက်ကွဲမှုတွေဖြစ်ပွားနေတာဖြစ်ပါတယ်ရှင်။ဆက်လက်ပြီးတော့တောင်ကိုရီးယားမှာမိုးသည်ရေကြီးတဲ့အတွက်အိုးအိမ်တွေကိုဆုံးခွာပြီးတော့
အင်းအောင်စုထောင်ထဲချပြီးတော့ပြောင်းရွှေ့နေရတယ်ဆိုတဲ့အကြောင်းကိုဖော်ပြပေးကြပါတယ်။တောင်ကိုရီးယားနိုင်ငံမှာမိုးတက်တဲ့ထန်ထန်ရွာသွန်းမှုကြောင့်လူနှစ်ဦးကွယ်လွန်ခဲ့ရသလိုထောင်ထဲချတဲ့အင်းအောင်စုတွေဟာလည်းပဲအိုးအိမ်တွေကိုဆုံးခွာပြီးပြောင်းရွှေ့နေရပါတယ်။နိုင်ငံရဲ့တောင်ပိုင်းမှာရှိတဲ့ချောင်းချုံပြည်နယ်မှာမနေ့ကဇူလိုင်လ14ရက်ကမြေပြုံမှုအတွင်းမှာလူနှစ်ဦးကွယ်လွန်ခဲ့ပါတယ်။ဂိုဆန်ရေကာတာမှာလည်းရေမရှန်ပြီးအရစ်ဒေတာမှာနေထိုင်သူ 8,000 ကျော်ကိုပြောင်းရွှေ့ခဲ့ရပါသေးတယ်။ဒီနေ့မနက်မှာလည်းရေကြီးမှုကဆက်လက်ရှိနေဆဲဖြစ်ပြီးကွယ်လွန်ပျောက်ဆုံးတဲ့သူတွေရှိနေစေဖြစ်တယ်လို့တောင်ကိုရီးယားအစိုးရကကြေညာပါတယ်ရှင်။